在过大的。在过大的订单嘛，就落在过大的咯。多多要求，南极洲嘛，南极洲沙肉嘛，我蛮厉害的，沙的，沙子呢，沙的，都得鲜，每桌都只对面都的。阿比啦，要不，不，沙子。Not bad. Not bad. Very good. Yabby. Okay, long hair. I thought you had long hair. It's a shop. Yala blue. She didn't do shit. No, no. She didn't do it. I'm a little bit. And she does that. I'm a little bit. Look at that. Oh, I'm a little bit.两个，一个两个。小气，南极豆。我这边不是在啥来的，如果牛叉了呀。那真的不知道了。今天在哪吗？在这。啊，在这边。在对面都有。哦，在对面，哪里也帅气的。没有，也没在。贵阳，高岗了，兄弟们。一元，一元高。一元高。没有少了，大家看那里飞。在会飞吗？在会飞。大家在会飞的。在哪里上啊？那边播吧。那边。嗯。那边到哪个？那边到杨哥，那边毛利呢？你也是在马路沿的。拍到的。嗯。在上边呀？嗯，在上边呀。嗯。对呀。还标价？那个带啥？没有。嗯。多少呢？四六万。估计太六万。哎呦，我的个！好了，来啊！中啊！嗯，这边怎么办？这边怎么办？不好记嘛，那不列表呢？他跑没有？哇，你找没去啊？云南这边我到里挖鱼啊，不是在嘛炒呢？干嘛？多少钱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 啊？好玩。给这边挖的，给卢高我们在后面弄了土味，就像你个。多多目的也傻逼多，也不搞我嘛事。你他妈累的不累啊？哦，用嘞，得钱呐，上班难。那不累低保的不累？累嘛，一天都没累到，真不要累。工啦，我不报，那不用。你要不来，我不要表了。啊，我没有，我那边上班了嘛。coffee 在那里是。咱嘛快点的讲是了，可是呢，不如我变态。要问吗？要问吗？妈妈，那你干嘛嘞？哎。用了先哪里呢？懒得我嘛，我独立玩手。我独立，书包的。书包的，当装嘛。当装嘛，我把书包嘛勒住，书包嘛厚度，绑得像一样高。我嘛书包嘛是那里旧小皮来的。给，穿皮。Let's go。A few moments later. Okay, who day yoshi? Yali mai de no? Una kano yi kana toare. Ni le za tong dai ba sa. Ara yi ma phet khin ma. Ape kwe toare. Ape kwe toare di nan ma. Tor ape kwe toare no. Me myo tat ni ne kuna ho dabun yai de niya le shi. Ai dabun yai de niya le ya ni tat toa pi yo 5 minute sampling law le toa pi yo. Tor phone lai sha. Tu si na phone wa lo wa ma twei u so yi phone ni kho phone twei u so ra ne. Chan khe bi so pi yo.多多的变了也吧，对没？干的呢，几多？几多？碰了面，碰面来了吗？碰面。不来不来，几多？这个蛮你变来个。开嘛咯。风扇咯，温的。包你嘞，工龄工的。嗯。哇。别贵话。别贵话。对不对？不来不来。嗯。刚刚呢，哎，干那嘛呗，加多少年嘛呗，变贵。哎，当真了呐 ，coffee 在里嘛，是不是？工龄拿比较不容易的。嗯。哎嘛，卡价的，可不卡价的，或者看那土特啊，土特比较高，我得看你家哦，如果帮我们点嘛，说你可不抽来的，抽来的，帮我熬股，加我得看你的，熬你嘛价比正的，然后都点他们，但前铺没，所以风来下了嘛呗，风正的蛮低啊，然后风湿多，风闹歪呢，没干哦，所以说他多阿比咯，把皮多阿一点比，比较比啦，那说那多阿咯，风闹对耶，对咩，黏多阿比哦，比较多。
ကန်ကောင်းတယ်ပြန်တွေ့တော့ဗာပြောဒေတာတွေတပ်ပုံလေးပြန်ရအောင်နော်ပြန်တွေ့တော့ရိုက်ထားတဲ့တပ်ပုံလေးတွေစံကတ်လေးတွေတော့ပြန်ရအောင်ပေါ့အဲ့ဒါတော့ဒါပါပဲခဏတော့ဘလော့တောင်မပြောနဲ့စကားတောင်မပြောနိုင်တော့ဘူးတဲကွဲွာတဲရန်ကွဲွာခုနမမားကလည်းကန်တော်ကြီးမရောက်တာ10နှစ်ကျော်လောက်ရှိပြီအဲ့နဲ့မမားကိုလိုက်ဖို့ခုနအဖွဲလိုက်လေးပေါ့အဲ့နဲ့အဲ့ဒီမှာသွားပြီးတော့စားပြီးတော့အခုဒီကိုရောက်လာဥမာဟိုကောင်ပါလူလေးလာပါအောင်ဟိုအင်းငိုင်းနေဟောချင်းအင်းငိုင်းနေပြီအကြည့်လာပြီ It's okay လာပြီ It's okay good boy ဟောဒီကောင်ကပါတယ်ဒီမှာ Such a good boy တော့ဒီမှာခြံလေးနဲ့ဆိုတော့လွတ်ထားလို့ရတယ်သူ One hour later ဒီအိမ်လေးမိုက်နေရာနဲ့ရူတော်လေးရူတော်လေးပြပါစမ်းပြပါအောက်ပါဧည့်သည်ကိုယင်ပြလိုက်ဟေးเอเดลีอ่ะอ๋อปะบ่าวลูโอเคสินะคริสโซอ่ะ2 bedroom villa อ๋อมาเอกันตะคันอ่ะอ๋อมาตะคันออกก็ twin bed double ว่ามา3 bedroom อ่ะ2 bed attached ดีออกก็รอเอกันดีออกก็เอกันดีบ้านทําซ้ายโซเรนี้หมดอ่ะ attached box open area open space อ่ะมั้ยดีออกก็ twin bed เดี๋ยวมาม่าเนี่ยอาการเนี่ยดีมาနေရည်ခဏနေပါခဏနေဦးနဲ့သူ့ရိုက်သွားလို့ပါစနေတယ်ဟုတ်ဒါဝိစာစနေတော့အောက်ကအဲ့ဒီဟုတ်ဘူးဒီသူကအိမ်နာဒီတော့ပေါ်တယ်ပေါ်တယ်လူလိုက်လားလူအပ်တဲ့အေးကို boy ပေါ်ရကပေါ်ရရောက်ပြီဘောပဲဘလူပြပါဦးခုဘောပဲအိမ်မှာရေချိုးက attached မိုက်ပါနော်ကျေးဇူးရလေးနော်လေးရေနော်လုံးဝလုံးချင်း size ဒီရလေးရပြတော့ဒါအပြင်ဟောအောက်ကတော့အောက်တော့မပြလိုက်ရအောင်ဒါအပေါ်အောက်တော့ဆက်ရေးတန်းလေးရေနော်ဆန်းချောင်းလေးသူစီနာမပါမရာရှိတယ်မှာကြောကျင်ကဲ့ရဲ့ဒါမှကဒါလေးစီရဲ့အဲ့ဒါလေးကနေကူလမ်း69ရောက်သွား Yes နီလေးမိုက်တယ်အရန်သဘောကြာဒီဝင်းလေးကိုလူလည်းရမ်းပြောင်းလူကရမ်းပြောင်းအခုဆိုလွတ်ပေးတာခြံထဲမှာဟိုဘက်ပြေးလိုက်ဒီဘက်ပြေးလိုက်နေတော့ကြိုက်တယ်ဒီညာလေးကြိုက်လားလူရေးထားတာနောက်ပဲဒီဟာလေးကကျွန်တော်ဟိုဗာ Facebook မှာတွေ့တာပေါ့ဒီဟာလေးတွေ့ကြတယ်ဟောတွေ့တော့ဒီမှာနေခြင်းနဲ့ဆိုပြီးတော့ booking လုပ်လိုက်တာဒီ2 bedroom အခန်းကတသိန်းခွဲပေးရကျွန်တော်တို့အဲ့အခန်းတစ်ခန်းပါတာပေါ့နော်အခန်းသုံးခန်းပါတာက3,700ဆိုတန်တန်လေးတစ်ခန်းကို9,000ခွက်လောက်ပဲကြာတယ်ဆိုတော့ဒါပေမဲ့ तू ကမြို့ရဲကိုသွားရင်တော့9မိနစ်နဲ့10မိနစ်ကြာလောက်ကမှောက်ရတယ်10မိနစ်လောက်မှောက်ရတယ်ဟုတ်တယ်10မိနစ်လောက်တော့မှောက်ရတယ်ဘတ်အဝေးလို့လည်းမခံစားရဘူးဆိုတော့ကြိုက်တယ်ဒီနေရာလေးပြောင်းလဲလေးပေါ့ဟိုလိုဟိုတယ်မျိုးမဟုတ်ပဲလုံချင်းအိမ်လေးပေါ့လုံချင်းလေးတဲ့ gated community security လည်းကောင်းတယ်ဟုတ်တယ်တိတိစိစိလေးဒီကြံလေးသူကဆန်းချောင်းလေးလည်းရှိရယ်အဲဆန်းချောင်းတန်လေးကြားနေရတော့ရေတန်လေးနဲ့ဒီဘန်းချစ်ကြိုက်တယ်ဘန်းဟုတ်လားဒီဟာလေးဟောအဲဟုတ်တယ်ဟုတ်တယ်ဆေးလင်းကလပ်ကဘန်းလို့သူကဒီဟာက service villa လောက်တာရှစ်ခန်းပဲရှိရယ်ဂျန်နာရီကကိုပိုင်အိမ်ကြီးပေါ့ချင်းအရန်ကြောက်တက်ပြေးပြီ Okay ညနေဘက်လမ်းလေးရှောက်ခုနအခန်းလေးပြပြီးတော့ပေါ့ဒါဒီလိုလမ်းလေးနဲ့တော်တော်မိုက်တယ်ဒီမှာဒီကအိမ်လေးတွေကလည်းခြံစည်းရိုးလေးတွေကနိမ့်နိမ့်လေးတွေနဲ့အဲ့လိုမျိုးမိုက်တယ်။စီနေရန်သဘောကျနေပြီ။ရန်သဘောကျနေပြီ။ရန်ကြိုက်တယ်။ဟုတ်လား။ Yeah. ဟောမဲ့နေစီ။ဘောင်ရန်ပျော်နေလား။ရန်ပျော်နေမှာကြည့်။ဟိုဆူဆူဆက်ဆူဒီဆက်ဆူရယ်။ဒီဘက်ကနေကြီးရခွတ်ချက်လမ်းပါရှောက်ရာသီဥတုလေးလည်းအရင်ကောင်းရှယ်ပဲနော်အေးကြီးပြောအေးနေကိုစီနေဖုန်းလေးကတော့မပြောနဲ့တယ်တော်ပြီမေ့သွားပါပြီဆိုခဏခဏသတိပေးရတယ်ဒီဟိုအဟောင်းလေးပါတော့တော်တယ်အခုစောက်စားကိုရဲကိုတော့ဓာတ်ပုံလေးပို့ထားတယ်ပုံပုံလေးကိုရဲလို့ပြင်လို့ရလားဆိုတော့သူကတော့ရားတယ်တဲ့သူတို့ရောက်တာနဲ့ check လုပ်ပေးမယ်ပြောတယ်ဟုတ်လား yes ကြားလောက်တယ်တဲ့ကြည့်ပြီးတော့ဘယ် party ပါဘာဖြစ်သွားလဲဆိုတော့တစ်ဖြစ်ပြန်ပြီလား तू ကဖုန်းမြဲကွဲတယ်ပြဿနာရှိတယ်သုံးတဲ့ဖုန်းတိုင်းကွဲတယ်သုံးတဲ့ဖုန်းတိုင်းကွဲတယ်မကွဲတဲ့ဖုန်းမရှိအဲ့လိုစီကန်ရှိရနော်ဟုတ်လေအဲ့လောက်ထိသုံးတာကိုကွဲလဲဆက်သုံးတာပဲဩော်အဲ့လိုလားဟုတ်တာပဲဩော်ခြံမျိုးလေးတော့ကြာဟုတ်တယ်နော်နိမ့်နိမ့်နေပဲလေသူကဒီမှာစမ်းကြောင်းလေးရောက်ပြီစမ်းကြောင်းလေးဒီကနေရေးဆင်းသွားရင်သူကဘယ်ဆယ်ကိုလည်းမသိဘူးရောက်တယ်လို့ပြောသူကပြောတယ်ကျွန်တော်မေးဟုတ်တယ်ဒီမှာကြီး
ရေတံလေးတွေနဲ့တော့သူအဲ့လိုရေတံလေးတွေကြားအောင်နဲ့သူက step လေးလှူထားပေးတယ်လို့ရေကြရတဲ့အတန်လေးကြားအောင်ဆိုတော့အဲ့လိုအဲအစံကြောင်းလေးဟိုက်ဆင်းရဲရောက်သွားပြီဝင်တော့မလို့လားအိမ်လေးချက်စရာလေးဟုတ်တယ်။အဲ့ဒီအိမ်လေးလည်းချက်စရာ။သူကဒီမှာပါလဲအခန်းပေါင်း50ကျော်လားမသိရှိရယ်။ခုနကတော့သူပြောတယ်အတိအကျတော့မမှတ်မိတော့။အဲ့မှာအိမ်တစ်လုံးနဲ့တစ်လုံးနဲ့ပုံစံမတူဘူး။ဒီဇိုင်း29မျိုးလားမသိဘူး။အလုံး50မှာ။အဲ့တော့နည်းနည်းနည်းလေးတွေကွဲတယ်။သူကနှလုံးနှစ်လောက်ပဲရှိမှာပေါ့လေ။အဲ့အဲ့လိုမျိုးမတူဘူးဒီဇိုင်းလေးတွေ။ဝါး။သူကလမ်းတောင်ကျိုးလေးတွေဆိုရင်အမိုးလေးတွေကအဝိုက်လေးတွေဖြစ်သွားတယ်။အိမ်လေးတွေကဒီဇိုင်းတွေက Vietnamese architect ကဆွဲထားတယ်လို့တော့ပြောတယ်။မိုက်တယ်။ပပားတို့ကဒီမှာလား။အဲဒီအိမ်လေးအော်တော့ဝင်ပြီဒီမှာဒီမှာသူရောဝင်ပါမဝင်တော့ပါငါအဝင်ပေါက်ကဒီမှာကဲခန်းပြန်ရောက်ပါပြီဘလူးလက်ပါအခုဆန်ဖရန်စစ္စကိုမှာတော့စမယ်ဆိုတော့အဲကြောင့်မှတွေ့ရအောင်ဟုတ်လားဟုတ်တယ်ပြန်ရောက်ရှိပါပြီဘလူးလေးစောင်းနေသနာပါဘလူးစောင်းနေရခုနကဒင်နစာဒင်နစာပြီးတော့ဗာလေးတခုခဏတော့ကြည့်ခဏတော့ထိုင်အခုဘယ်နှစ်နာရီရှိပြီလဲဖုန်းလေးကွဲသွားတော့ဟောင်းလေးနဲ့တော်သေးရဒီကလုံးပါလားတော့10နာရီထိုးပြီ10နာရီ Okay အဲ့ဆိုရင်ဒီနေ့တော့ပါပဲ Good night မလေးဟုတ် Okay bye bye Good night လူးကြောင်းနေဘလူးကိုခေါ်လို့မရအောင်အိတ်ဖို့ဘလူးမလာဘူးလားအောက်ထပ်ပါမကြမ်းဘလူးမလာဘူးလားကျုပ်ကကျုပ်ကကြည့်မကြည့်ဟောမကြည့်အရန်ပြောင်းနေရတယ်အိမ်ပါလားအိမ်မှာအိမ်မှာလားနေခဲ့မှာလားဘယ်တော့မလာဘူးကျဲအဲပါခေါ်ပြီတော့ခေါ်ပြီမောအေးမကြည့်မကြည့်ကျုပ်ကကျဲကျုပ်ကကျဲတော့အိမ်မယ်လိုက်မှလာတော့ Good night တို့လူသွားစားမလို့ဆိုပြီးတော့တင်လို့လားတင်လို့ဆိုပြီးပြန်ဖွင့်နိုင်ဆိုပြီး Facebook မှာတွေ့လိုက်လို့သွားစားမယ်ဆိုတော့နောက် post တင်တာပြန်ပိတ်ထားတယ်တဲ့ဩော်ဆိုတော့ဂျိုင်းတုံသွားမလို့ဂျိုင်းတုံ okay okay မချင်မချင်နော်မချင်မချင်မင်းမျိုးဆွတ်တာမင်းမျိုးဆွတ်တာလက်ဆောင်ပေးထားကြပြီပြန်ပိတ်ကြည့်ဒီလိုနည်းနည်းအေးတဲ့နေရာမှာဝတ်လို့ရတယ်ဆိုတော့ဒီနေ့ထုတ်ဝတ်တာ yeah okay okay see you ဂျိုင်းတုံရောက်ရှိဂျိုင်းတုံရောက်ရှိစားချင်တာကတော့တနုပေါ့ဂျိုင်းတုံလည်းမြည်ကြည့်အောင်ခါမမစားဘူးတို့တော့ဟုတ်တယ်။ဒီကပါ။ဟုတ်ပါလား။ဒီကချိုင်းတော့မှန်ပါလေ။ဆက်ပဲမဲလို့ပေါ့။ညင်းရလေ။ကစားဖြတ်တော့။ Tasting. ဟင်း။ဟင်း။ဘယ်ကအင်း။ဟင်း好吃大豆糕。嗯，没嘛。谢谢。谢谢豆。加一豆很谢哇，十八角的吧？十八角。加一豆很谢。不是那啥的，不是那买的那米线啥的，那米线啥？啥肉？加一豆米线。啊，加一豆米，加中叶，没弄嘞。这边。我来先两袋。嗯，谢谢别讲。谢谢。嗯，对呀，讲嘛，俺们努力啥子？哎，考试在那边面的地理有在噶哩？
ထမင်းနဲ့ငါထမင်းနဲ့ဟိုဘက်နဲ့ share อ่ะဟိုဘက်စီကတလုံးယူလိုက်တာဒီတော့ရိုက်မထုတ်ပါဘူးဒုစုလို့ရပါဘူးတော်ပဲเนาะတော်ပဲဆိုင်စုံစားလို့ရတို့ဘူးလေးကိုဝက်ခေါက်လေးထည့်ဝက်ခေါက်ကြကော်ဖီရှယ်ရနော်ဟမ်ပါးစနာမင်းအစနေမဆိုဆင်ပေးဟိုကြောင်းရမှာလေဟုတ်တယ်ပြောင်းလာဟိုက service villa fully booked ဒီပါခွေးခေါက်လို့မရတော့ဘလူးကိုကောင်းအောင်ထားဟိုမှာဘလူးတွက်တယ်မှာမဲလုံးနှလုံးခြံတာခြံတာနှလုံး tissue လေးနဲ့ထည့်ပါမှာကဲဘလူးခေါ်လာပြီအချိန်တုံစားပြီးသွားပြီကောင်းတယ်ဒါပေမဲ့မော်တနုလေးလည်းတတိယ Yeah မော်တနုလေးလည်းအရင်စားကြနောက်တစ်ခေါက်ပေါ့နော်နောက်တစ်ခေါက် Okay okay bye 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 A few moments later ကဲကန်တော်လေးကဖီးရောက်ခုနကတော့တပ်ပုံလေးရိုက်နေတာကန်တော်လေးလောက်ကန်တော်ကြီးလားဒီကန်တော်လေးလို့လည်းပြောတယ်ခုမှနေ့လည်းစားစားမှာခုမှစားမှာနှစ်နာရီလေနှစ်နာရီနှစ်နာရီခွဲပြီကိုရီမာမှာဘလူးပါတော့နည်းနည်းမျက်နှာငယ်ရစိုင်းနေဆိုခွေးခေါ်လို့ရလားခွေးခေါ်လို့ရလားစိုင်းနေရမများဟုတ်တယ်အခုဒီဟာဆိုအပေါ်မှာမရအောင်ပါလေဟုတ်ပါပြီဒါပေမဲ့တော်တော်လေးလေးရတော့အေးလေးအခုဒီမှာ strawberry ခွေးကတော့မရဘူးမဆူလို့ခွေးတော့မရပါဘူးဒီပါထော့ပတ်တီးလေးထော့ပတ်တီးလားထော့ပတ်တီးအချုံချော့ကျွန်တော်လည်းထော့ပတ်တီးနှစ်ခွက်နှစ်ခွက်နှစ်ပါစားမှာလေအေးတိရဒီမှာဂျပန်စာရရယ်ဟာဝေးချင်အများကြီးမှားထားတယ်ညာအိစာနှစ်နာရီခွဲမှာခုနကဓာတ်ပုံရိုက်နေရောညစာပဲနည်းနည်းပြန်ချောစာရအောင်မယ်ဟုတ်တယ်နောက်လို့အဲ့ကိုတောင်းပေးထားတယ်ဘာမှလဲတောင်းရအောင်အော်တော့ဟာအတင်းမန်းတော့ဘလူကြီးရတော့ခုနကလဲကြတယ်ဒီဇင်ဘာခြံနေပါလေလဲကြတယ်ဟုတ်ဒီဒီဇင်ဘာခြံလဲလဲပြီးပြီးနောက်ပဲဖဲဆိုင်မှာဆိုလက်မြူပစားပြီးပြီဟုတ်တယ်ဓမ္မတရားဟိုဝမှာလားဟုတ်မှာတော့ညတော့ပါလားဟုတ်တယ်ဟောအကားဒီရင်ဓာတ်ပုံလိုက်ရိုက်ပြီးရအောင်ဟုတ်ပါမောင်းနေဒီကောင်ပါကျေစားမိရောမလို့လဲ Okay Japanese curry လုပ်ပေးပြရေအဲ့တော့ကျွန်တော်စိတ်ကောင်းရှိနေရချိုက်ပြီနော်ချိုက်ပြီနော်ရပြီရှယ်ပါရှယ်ပဲရှယ်ပါကလုံးရှယ်မယ် Okay မလိတ်လေးနဲ့ဆက်ပုံလေးရိုက်ตัดชิ้นลงไปเยลโล่ก็บ่ป่วยเนาะเออก้าบ่ตะคาชิ้นตะคาตัดชิ้นลงไปอ่ะตลอดเลีล่ะเนาะนี่ก็แกอะกูมะไลวนนี่แหละมาลายี้มาโหลปากาตะชิ้นวนอ่ะเบบี้อ่ะบ่าบ่าซ่ามางูงวยเบชเปเปอร์วนเบชเปเปอร์มะไลนี่ซ่าใช่นะแม่บ่าละชิยัมชิยัมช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 ัมบลูแลป่าเราจนก้าบ่ามาคราซ่าออกมาซะอะชิมาละคุยลิสิโกลเด้นรีทรีฟเวอร์เลยชิสิอ่ะดิคุยด้วยอ่ะตัวอะมายังซ่อเจ๋มมาชิสิอ่ะดิอ๋อเท่วายวายเท่วายมาดีไซน์นี่มะม่าอ่ะดีไซน์ตะกูตะกะมาอ่ะซะปี้เนาะโหดเปลี่ยนมี Yes ผมซ่าดาวชวยแป้มวยปั่วเด้มาชวยแป้มวยปั่วชวยปั่วชวยปั่วซ่าเนเนชวยแป้มวยปั่วซ่าเนี่ยๆดาเลยเว้ยมะไนซูอ่ะเว้ยซ่าตัดเด้อเว้ยถ้าเราได้เราไม่โชว์ได้ต่อยังไงครับอ่ะมาอืมอ่ะน่ะบลูจิมะครับ 8:01 p.m. เทรนเนอร์จิมนะอ๋อวีดีโอวีดีโอชื่อมันจะใส่ของกาดีแล้วเสร็จมาแล้วไปวิวอ่ะแชร์
5 ဘီ3နဲ့လွတ်လာဟိုဘက်က5ဘီ6တဲ့ကိုကြီးလည်းလွတ်တယ်လေ next morning ကဲဒီနေ့မန္တလေးပြန်မယ်မန္တလေးပြန်မန္တလေးဆင်းမယ်အခုဒီမန္တလေးဟိုတယ်များသေးပါအလားတော့လာတဲ့တဲတဲ့ဟိုတယ်ကအခန်းနှခမ်းမရမယ်ဒါပေမဲ့ဆိုတော့၄ခန်းလို့တာဆိုတော့ဒီခန်းကလည်းအခုဘယ်နှဖက်မရလို့အဲ့ဒါနဲ့ဆက်မနေဖြစ်တာမနေ့ကမို့ဒီနေ့မရဒီနေ့မရဟုတ်တယ်အဲ့ဒါနဲ့အခုမန္တလေးမှာလည်း great hotel မရသေးဘူးအခုက blue ပါတော့ပြန်နိုင်ခင်ရ blue ခေါ်လို့ရလားခွေးခေါ်လို့ရလားဆိုပြီး great တော့စုံစမ်းနေ hotel တော့မရမရဘူးရဘူးဟိုကလည်းညလည်းဖုန်းဆက်တယ်ဒီနေ့လည်းဖုန်းဆက်တယ်မရ hotel by right ခဏကလည်းမရဘူးရမန္တလေး lodge ကလည်းမရဘူးရတင်ငယ်ချင်းချင်း hotel ကလည်းပိတ်ထားတယ်နည်းနည်းရှိမကားပြောကဲ okay ပြောသွားပြီဒီနေ့ lucky 7အကြီး7မှာစားမယ်။ Okay. Breakfast. ဟုတ်ပြီ။ See you. အကြီး7ရောက်ရှိ။အကြီး7ဆွဲမယ်။မလာဘူး။မွေးကတူနဲ့စားရတော့မွေးကတူရယ်ဆိုရင်ပြီးတော့အဲ့လိုပဲစားရတယ်။ဒီသွေးဦးလေး။ဟောဆွဲလုံးစုံ။လုံးလား။လုံးနဲ့အများကြီး။ဆက်လာ။ဆက်လာ။ဆက်လာ။ဆက်မရ။လည်းပဲဆက်။ဆက်ရတော့။မရတော့။ဟေး။ပဲလီထက်တာအောင်။ပြင်းပြင်းနဲ့။ဒီကပဲမရ။မရတယ်ပါလေပဲလေးခုဟောလာအောင်းနဲ့ငူတော့လေးပြီးသားဆိုတော့အဆင်ပြေဟိုကဟောဝိုင်းကဲခွေးခေါ်လို့ရတယ်ဟိုတယ်တော့တွေ့ပြီမန္တလေးမှာရပါပြီဟိုတယ်ရတနာဦးလားဟိုတယ်ရတနာဦးတယ်ဒါတသောင်းတော့ပို့ပေးရတယ်သမိုင်းဦးလေးအိမ်တော့မှာပဲဆိုတော့ပြီးရောโอเคတသောင်းဆိုတော့ခွေးပါရင် charges extra တသောင်းနဲ့ဩတော့အခန်းကတော့3-4000လောက်ပါပဲအခန်းက3000 4000ဝန်းကျင်โอเค so ပို့ကင်လောက်ထားတွေ့မယ်See you. Finally. ဘာကြီး?မောလာ။ကဲ။ကြောက်ရှိ။မန်လီ။ဟိုတက်တော်တော်ရှာလိုက်ရတယ်နော်။ရှာလိုက်ရတယ်မဟုတ်ပါဘူး။ခုနကဖုန်းဆက်ပြီးတော့ online မှာကြည့်လိုက်တော့ခွဲခေါ်လို့ရတယ်ဒီ hotel ရေသနာဦး။ဟုတ်တယ်။တော်တော်တော့မရှာလိုက်ရပါဘူး။အဓိကတော့ဟိုခွဲခေါ်လို့ရတယ်။ဟိုတက်တော်တော်ဖုန်းဆက်မေးယူလိုက်ရတယ်။ဟုတ်တယ်။ဟို3-4ခုတော်သေးဒီဟာလေးတွေ့ပါလား။ခွေးဒီပါလေးခေါ်လို့ရတဲ့ ဟိုတယ်မန်လီလိုပါတော့မသိရင်လည်း comment နဲ့မှာလည်းတစ်ချက်ကြည့်။ဟုတ်တယ်။နောက်ဆိုသွားရင်တော်တော်များနားနေပါတယ်လက်မခံဘူးပေါ့။Foster Fight ဆိုင်တော်များတော့လက်မခံအလားတော့ဟိုတယ်လေးကြတော့ Christina Papa ရဲ့တငယ်ချင်းဟိုတယ်မှာလို့ request လေးလုပ်ပြီးတော့လက်ခံတယ်ဒါပေမဲ့အခုကြတော့အခန့်အပြည့်များလေးကများအောင်ဆိုတော့နောက်ဆုံးတစ်ဖွဲ့ကအဲ့ဒီမှာတဲပေါ့တစ်ဖွဲ့ကကိုရီးယားခွေးနဲ့ဒီမှာပေါ့မာကြီးနှက်ပြီနှက်ပြီယူနေနှက်နေပြီနှက်နေပြီသူအေးမွားဘူးအေးပြန်နေသူက Blue ဒီနေ့ကတော့မန္တလေးမှာညကြရင်တော့ဟိုဖိုးလေးကညစာကြွေးမယ်လို့ပြောတယ်အဲ့ဒါလေးတော့မယ်ပြီးတော့မနေ့ကညရန်ကုန်ပြန်မှာပေါ့နော် Okay so ဒီ video ဒီမှာပဲ hurso အဆုံးသတ်လိုက်တော့မယ်နောက် video ကြာမှာပဲတွေ့ရမယ်တတား